င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့နိုဝင်ဘာလ16ရက်နေ့အတန်းနဲ့အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နေပါတယ်။ကျမအာမီနာဒီနေ့သတင်းတွေထဲမှာတော့ AA ကတင်ပိုက်ထားတဲ့ပေါတော်မျိုးကိုစစ်ကောင်စီကဒီကနေ့မနက်ပိုင်းမှာရဟတ်ရင်နဲ့လာရောက်ပစ်ခတ်ခဲ့ပါတယ်။လိုက်ကော်မျိုးမှာတော့မနေ့ကကလေး2ယောက်အပါအဝင်အရက်သား3ယောက်ထပ်မံသေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်ပလတ်ဝအဆက်မတူပီမျိုးနယ်တဲကအရက်သားရွာတွေကိုလေရင်နဲ့ဘုံကျဲလို့အရက်သားအများပြားသေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ချက်လိုက်ကော်တက်ကတူမှာအမှန်တကယ်ဘာတွေဖြစ်ပျက်ခဲ့တယ်လဲဆိုတာနဲ့မွန်ပြည်နယ်အတွင်း73စီအရှာပါဆုံးဖြစ်လာလို့လုပ်ငန်းတွေအပေါ်ဘယ်လိုမျိုးတက်ရောက်စီတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်တပ်တော်ကတိမ့်ပိုက်ထိန်းချုပ်ထားတဲ့ရခိုင်ပြည်နယ်ပေါက်တော်မြို့ကိုဒီနေ့မနက် 9:45 မိနစ်လောက်မှာစစ်ကောင်စီကရဟတ်ရင်နဲ့လာရောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တီလိရင်နဲ့ပုံကျဲပစ်ခတ်တဲ့ထဲလူအသေးအပြောက်အထိခိုင်နဲ့ပင်နေရာတွေမှာကြားရောက်ပောက်ကွဲခဲ့တယ်ဆိုတာကိုတော့လောလောဆယ်မှာသိကြမသိရှိရသေးပါဘူး။ရခိုင်ပြည်နယ်ပေါက်တော်မြို့မြို့မရဲစခန်းကိုနိုဝင်ဘာ15ရက်နေ့မနေ့ကရခိုင်တပ်တော်ရေကဝင်ရောက်တိမ့်ပိုက်လိုက်ပြီးမြို့ကိုထိန်းချုပ်လိုက်တာဖြစ်ပါတယ်။ဒီရဲစခန်းဝင်းကရဲတပ်ဖွဲ့ဝင်တွေကိုကိုတိုင်လာရောက်လဲနဲ့ချအလင်းဝင်ကြဖို့အေအေကဖုန်းနဲ့တကြိမ်စာနဲ့တကြိမ်ဆက်တွေ့အကြောင်းကြားပေမဲ့အရာရှိနှစ်ယောက်ကလဲနဲ့ချအလင်းဝင်ဖို့ညင်းဆန်လို့အေအေကဝင်ရောက်တင်ပိုက်လိုက်ခဲ့တာလို့မြို့ခံတယောက်ကပြောပါတယ်9ရက်မြောက်နေ့ဖြစ်တဲ့နိုဝင်ဘာလ15ရက်နေ့မှာဂရီနီပီနယ်လိုက်ကော်မြို့အတွင်းကလေး2ယောက်အပါအဝင်အရက်သားပြည်သူ3ယောက်ထပ်မံသေဆုံးသွားခဲ့တယ်လို့ဂရီနီလူခွင့်ရေးအဖွဲ့ဒါရိုက်တာမေဇင်လက်ကကနနာဝတီတိုင်းကိုပြောပါရယ်အသက်18နှစ်အရွယ်မောင်တီရယ်ဟာဒေါက်တာဟင်းရွာမှာဆစ်ဆောင်ရင်းလက်နက်ကြီးထိခဲ့တာဖြစ်ပြီးကျန်တဲ့သားအမိ2ယောက်ကတော့မိုင်းလုံးရက်ကွက်အတွင်းလက်နက်ကြီးထိမှန်ပြီးတော့သေဆုံးသွားခဲ့တာပါဒါအပြင်နောက်ထပ်ကလေးတစ်ယောက်ကလည်းဒဏ်ရာပြင်းပြင်းထန်ထန်ရရှိထားတယ်လို့မေဇင်လက်ကပြောပါရယ်ခရီးနီပြည်နယ်မှာတစ်လေးလုံးစစ်စင်ရေးကိုနိုဝင်ဘာလ17ရက်နေ့ကစတင်ခဲ့ပြီးဒီကနေ့ဟာဆိုရင်တော့6ရက်မြောက်ရှိပြီဖြစ်ပါတယ်မွန်ပြည်နယ်ကြိုက်မရောမြို့နယ်ချောင်းနခွားဒေသရဲ့6ရက်တာတိုက်ပွဲအတွင်းစစ်ကောင်စီဘက်က22ဦးသေဆုံးခဲ့ပြီး28ဦးလက်နက်ချအညံ့ခံခဲ့တယ်လို့စစ်ရေးမှပါဝင်တဲ့အထူးစစ်စင်ရေးတပ်ဖွဲ့ SOF ကသတင်းထုတ်ပြန်လိုက်ပါတယ်နိုဝင်ဘာလ10ရက်နေ့ကစလို့ချောင်းနခွားရွာရှိချောင်းနခွားနယ်မြေရဲစခန်းနဲ့တရားဂိတ်တွေကို KNLLAPDF ဒရုန်းတပ်ဖွဲ့ဝင်ပူးပေါင်းစစ်ကြောင်းတွေကတိုက်ခိုက်ခဲ့တာပါနိုဝင်ဘာလ17ရက်နေ့ည12နာရီမှာချောင်းနခွစခန်းနဲ့တရားကိတ်စခန်းကိုစစ်ကူလာတဲ့တပ်မနှစ်နှစ်လဲအောက်ခံခလျာ81စစ်ကြောင်းနဲ့ SOF စစ်ကြောင်းတို့အကြားဖက်ထဲကုန်းကျေးရွာတင်းချိုင်းကုန်းဤမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က3ယောက်တေ9ယောက်တန်ရန်ရရှိခဲ့ပါတယ်။နိုဝင်ဘာ12ရက်နေ့မနေ့ပိုင်းတုန်းကလည်းဖျားကုန်းမှာနေရာယူထားတဲ့စစ်ကောင်စီအ54ယောက်ရှိတဲ့စစ်ကြောင်းနဲ့ KNL PDF ပူးပေါင်းစစ်ကြောင်းတို့ကြားတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကပုံမှုတစ်ယောက်နဲ့ဒုဗိုလ်တစ်ယောက်တို့စနိုက်ပါထိမှန်သေဆုံးခဲ့ပါတယ်။နိုဝင်ဘာ13ရက်နေ့မှာတော့ဖက်ထဲကုန်းရွာရဲ့ဖျားကုန်းနေရာမှာဆက်လက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကပုံမှန်တရအပါဝင်14ယောက်တေဆုံးခဲ့ပြီး28ယောက်ကိုအရှင်ဖမ်းမိပြီးတော့12ယောက်ကတော့ထွက်ပြေးပုံအောင်နေခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ကချင်ပြည်နယ်ရွှေကူမြို့မှာရွှေကူရဲစခန်းကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကလူနေအိမ်တစ်လုံးပေါ်ကျရောက်ပောက်ကွဲခဲ့ပြီးမိသားစုဝင်၄ယောက်ထိခိုက်ဒဏ်ရာရရှိထားတယ်လို့ရွှေကူဒေသခံတွေကပြောပါရယ်နိုဝင်ဘာလ15ရက်နေ့မနေ့ည7နာရီအချိန်လောက်ကရွှေကူမြို့အမှတ်နှစ်ရပ်ကွက်မှာရှိတဲ့စစ်ကောင်စီလက်အောက်ခံမြို့မရဲစခန်းကနေရွှေကူမြို့အထက်၄လမ်းစုံဘက်ကိုလက်နက်ကြီးနဲ့၅လုံးပြစ်ခတ်ခဲ့ရာရွှေကူရဲစခန်းအနောက်ကျောင်းမှာရှိတဲ့လူနေအိမ်ပေါ်ကျရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့ရွှေကူဒေသခံတယောက်က KNG ကိုပြောပါရယ်လက်နဲ့ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့အိမ်ဟာရွှေကူရဲစခန်းအနောက်ကဥလသိန်းဆိုတဲ့သူရဲ့အိမ်ဖြစ်ပြီးအဲ့ဒီလက်နဲ့ကြီးကြီးကြောင့်အိမ်ရှင်အမျိုးသားအပါအဝင်ဇနီးနဲ့သမီး2ယောက်စုစုပေါင်းမိသားစုဝင်4ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေဟာရွှေကူအထက်၄လမ်းစုံဘက်မှာကာကွယ်ရေးတပ်ဖွဲ့တွေရောက်ရှိနေတယ်ဆိုတဲ့အကြောင်းသတင်းရရှိရာကြောင့်အခုလိုမျိုးပြစ်ခတ်လာတာဖြစ်တယ်လို့အသက်40ကျော်အရွယ်ဒေသခံအမျိုးသားတယောက်ကပြောပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်ပလဝမြို့နယ်အဆက်မှာရှိတဲ့မတူပီမြို့နယ်တဲကဝဲလူရွာကိုစစ်ကောင်စီကမင်းညာကဂျက်ဖိုက်တာနဇီးနဲ့ဘုံကျဲတိုက်ခိုက်ခဲ့ရာကလေးနဲ့အမျိုးသမီးတွေအပါအဝင်အရသာပြည်သူ73ယောက်ထပ်မင်းနဲ့တိတ်ဆုံးပြီးဒဏ်ရာရရှိထားသူတွေများပြားနေပါတယ်လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့ဒေသဖြစ်လို့ဒဏ်ရာရတဲ့ပြည်သူတွေဟာဆေးဝါးကုသနိုင်ဖို့အခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်ဒီကြောင့်အပြည့်စုံကိုတော့ခွန်လူတုံသတင်းဌာနကစလိုက်ဘော့ခေါက်ကသတင်းပေးပို့ထားပါတယ်စစ်ကောင်စီကဂျက်ဖိုက်တာနဇီးနဲ့ဝဲလူကျေးရွာကိုမနေ့ကည9:00ခန့်မှာဘုံကျဲတိုက်ခိုက်ရာယတ္တာ73ဦးထဲမှနေသေးဆုံးပြီး10ဦးကျော်ထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့နေအိမ်အများအပြားလဲပျက်စီးသွားတယ်လို့ CDF တိုင်းတရင်မှုလေးပြေကပြောပါတယ်ရွာမှာပဲကွက်တိကြတဲ့ခါကျရွာလေးကောင်မှာပဲကြတဲ့ခါကျဒီလူစုကအခြေခိုက်တည်ဆုံးမှုအများကြီးရှိတယ်တပ်ဖွဲ့ဝင်တွေကတော့ပြီးစစ်ဆေးနေတာရှိတယ်အဲဒီလိုလိုလက်ရှိတရေရထတာတော့ဒီလူစု73ယောက်ပြည်တယ်လို့ပြောတယ်ပို့ချင်ပြီးတယ်လို့ပြောတယ်ဒီလူစုပေါ့နော်ကလေးတွေနဲ့အမျိုးသမီးတွေပါတယ်လို့ပြောတယ်တည်ဆုံးသူတွေထဲမှာမိသားစုတစ်ခုက9နှစ်အရွယ်ကလေးငယ်အပါအဝင်တမိသားစုလုံးတည်ဆုံးမှုရှိခဲ့ပြီးတည်ဆုံးသူတွေထဲမှာရခိုင်တပ်တော်အေအေတပ်ဖွဲ့ကတပ်ဖွဲ့ဝင်2ဦးပါဝင်တယ်လို့သတင်းတွေထွက်ပေါ်နေပြီးမြဲအတည်ပြုလို့များဘူးလို့ CDF တိုင်းတာဝန်ရှိသူတွေကပြောပါတယ်ထိခိုက်ဒဏ်ရာရရှိတဲ့ပြည်သူတွေထဲမှာဒဏ်ရာပြစ်ထန်သူတွေများတဲ့အတွက်ကြောင့်တည်ဆုံးသူစီးရင်လဲတိုးလာနိုင်တယ်လို့လမ်းပန်းစစ်တွေရေးခက်ခဲပြီးဝေးလံတဲ့ဒေတာဖြစ်တဲ့အတွက်စေဝါကူတာမှုပေးနိုင်ဖို့အခက်အခဲဖြစ်နေတယ်လို့ဆိုကြပါတယ်ဘလဝမျိုးနယ်အစံမတူပီမျိုးနယ်အတွင်းတည်ရှိတဲ့ဝေလူကျေးရွာဟာ CDF မတူပီထိန်းချုပ်ထားတဲ့ကျေးရွာဖြစ်ပြီးအင်ဂျီ60နီးပါးရှိတယ်လို့ကျေးရွာအနေထားကအိမ်တွေကိုနီးနီးကပ်ကပ်ထူထူထပ်ထပ်စောက်လုပ်ထားတယ်လို့ဆိုပါတယ်ဝေလူကျေးရွာဟာလူဦးရေအတန်အတင့်အနေများတဲ့ကျေးရွာဖြစ်ပြီးချင်းလူမျိုးစုဖြစ်တဲ့ဒိုင်းလူမျိုးတွေအနေများတယ်လို့သိရပါတယ်ဝေလူကျေးရွာတည်ရှိတဲ့ဒေသဟာလက်နက်ကင်တပ်ဖွဲ့တွေတွာလာလှုပ်ရှားကြပြီးစစ်တွေရေးလမ်းကြောင်းနဲ့ထောက်ပို့လမ်းကြောင်းအတွင်မဟာဗျူဟာကျတဲ့ဒေသဖြစ်ပါတယ်ရခိုင်တပ်တော် AA ရဲ့ထောက်ပို့လမ်းကြောင်းအဖြစ်လဲအသုံးပြုတယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ CDF တွေလည်းအသုံးများတဲ့ကျေးရွာတွေဖြစ်ပါတယ်ကယားခရီးနေပြည်လွယ်ကော်မြို့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကမြေပြင်မှာဖြစ်နေတာတွေနဲ့ကွယ်လွယ်ပြီးတည်အမားတွေထုတ်ပြန်နေတယ်လို့ခရီးနေပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထောက်ပြလိုက်ပါတယ်တည်အပြည့်စုံကိုတော့တည်နဲ့မီဒီယာကွန်ရဲ့ NMG ကပီတာကတည်ပြပို့ထားပါတယ်အင်ဂါနေ့ကမြမအလင်းတင်းစာမှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကလွိုက်ကော်တက္ကသိုလ်ကိုဂရင်းနီလက်နက်ကိုင်ရီကလက်နက်ကြီးလက်နက်ငယ်တွေနဲ့လာရောက်ပစ်ခတ်ပြီးတက္ကသိုလ်ဝင်းထက်ကပညာရေးဝန်ထမ်းတွေနဲ့ကျောက်သားကျောက်သူတွေကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်တာတွေပြုလုပ်ခဲ့တယ်လို့ပြောဆိုထားပါတယ်။ဒါအပြင် KMPP နဲ့ PDF တွေရဲ့လက်နက်တွေနဲ့အလောင်းတချို့ကိုလည်းတည်ယူနိုင်ခဲ့ပြီးသူတို့ဖက်ကလုံခြုံရေးဆောင်ရွက်နေတဲ့တပ်ဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆက်လက်ဖော်ပြထားပါတယ်။ဒီလိုမျိုးစစ်ကောင်စီရဲ့ထောက်ပြန်ဝါဒဖြန့်မှုနဲ့ပတ်သက်ပြီးပြည်သူတွေအနေနဲ့မယုံကြည်ချဖို့နဲ့လုံခြုံအောင်နေပြီးတော်လှန်ရေးမှပါဝင်ကူညီကြဖို့ IEC တွင်ရင်မှုခုပလူတွေကပြောပါတယ်အခြေခံအဖြစ်တော့ပြည်သူလူထုတွေကမိမိကိုကိုဘေးကင်းလုံခြုံအောင်ကြိုးစားမှနေထိုင်တာတတိနဲ့လုံခြုံရေးတတိနဲ့နေတာတွေကဒါတော်လှန်ရေးကိုအများကြီးထောက်ကူပြုပါတယ်နောက်တစ်ချက်ကတော့ဒီတဲ့အချက်လက်တွေပေါ့နော် information တွေကိုအမှန်တိုင်းကိုရရှိနိုင်ဖို့နဲ့ဟိုခွဲခြားစိတ်ဖြာသုံးသပ်နိုင်ဖို့လက်ရှိဖြစ်ပြနေတဲ့နိုင်ငံရေးစီးရေးအခြေအနေတွေကတည်တင်းမာတည်တင်းလိန်တွေအများကြီးရှိတယ်ပေါ့နော်ဝါရဖြန့်တာမိုင်းတိုက်တဲ့ဟာတွေအများကြီးရှိတယ်အဲဒါကြောင့်တည်တင်းမာတည်တင်းလိန်တွေဒီအရကိုအယံကာရောမယုံမိဖို့ရလာတဲ့တည်တင်းချက်လက်တွေကိုလည်းဟိုစစ်စစ်တုံ့တနိုင်ဖို့ဒါတွေကိုလည်းဒီပြည်သူလူထုတွေကအတေချာလုံနိုင်ရင်ဖြင့်အများကြီးဒီတော်လှန်ရေးကိုအထောက်အကူပြုတယ်လို့ဒါအခြေခံကြားတဲ့ဒီအချက်ကိုပြောချင်ပါတယ်လိုက်ကောတက္ကသိုလ်ကနန်းစီတဲ့ဝန်ထမ်း134ဦးနဲ့သူတို့ရဲ့မိသားစုတွေကိုလူသားချင်းစာနာထောက်ထားမှုလူအခွင့်အရေးတွေနဲ့အညီဘေးကင်းလုံခြုံအောင်ပြောင်းရွှေ့စောက်ရှောက်ထားတယ်လို့IEC ရဲ့တတိထုတ်ပြန်ချက်ထမ်းမှာရုပ်ပုံနဲ့တကွဖော်ပြထားပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့ Greenie Dollar ရေးတပောင်စုရဲ့7-7စစ်ဆင်ရေးဟာဒ
ီနေ့အချိန်ထိနှစ်ဖက်ကြားမှာတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေပါတယ်။နှစ်ဖက်လက်နက်ကိုင်အဖွဲ့အစည်းတွေကစစ်ရေးအထိန်ချုပ်နိုင်ဖို့ကြိုးစားနေတဲ့အချိန်မှာစစ်ကောင်စီတပ်တွေအနေနဲ့အ мян ဆုံးလင်းဝင်ကြဖို့ကိုလည်းခုပလူတွေကအခုလိုတိုက်တွန်းထားပါတယ်။ CDM ပေါ့နော်။ကျွန်တော်တို့ဒီစစ်ကောင်စီတပ်သားတွေအနေနဲ့ဒီလို CDM လောက်ဖို့ဆိုရင်ခုကျွန်တော်ကရင်ဒီမှာကလောစံတစ်ခုရှိပါတယ်တခုကတော့ကင်နီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ကင်နီပြည်သူရင်ခွင်ခိုလုံရေး CDM ဌာနဆိုတော့ဖွင့်ထားတာရှိပါတယ်အဲ့ဒီဌာနကိုဆက်တွယ်ပြီးတော့မှဒါCDM လောက်တာနောက်စားပေါ့ဘက်ပြောင်းခိုလုံတာလောက်လို့ရပါတယ်ပြီးရင်တော့ကင်နီမျိုးသားတွတ်တိုက်ပါတီ KMP ကဘက်ပြောင်း CDM ကြီးကြပ်ရေးကော်မတီဆိုတာကိုလည်းဟိုဖွဲ့ထားတာရှိပါတယ်ဗောနော်ဆိုတော့ဒီကော်မတီတွေနဲ့ချိတ်ဆက်ပြီးတော့မှမပြောင်းခုလုံတဲ့အစီအစဉ်မှာပါဝင်လို့ရပါတယ်။စတေစတေစစ်ရေးဒေါက်တာနဲ့အင်ကာနဲ့မှခမာယာ6မတာခွဲမှုကောင်းမြတ်ကို G4569 ဦးစီးတဲ့စစ်ကောင်စီတပ်သား30ဦးလက်နက်ချအညံ့ခံခဲ့တယ်လို့ KNDF ကကြေညာချက်ထုတ်ပြန်ထားပါတယ်။စတေစတေစစ်ရေးတတိယနေ့တနင်္လာနေ့တုန်းကတော့လွိုက်ကောတက္ကသိုလ်ဝန်ရှိစစ်ကောင်စီခမာယာ415တပ်ရင်းမှုနဲ့ဒုတပ်ရင်းမှုအပါအဝင်တပ်ရင်းတရင်လုံးနှီးပါတည်ဆုံးခဲ့ပြီးခမာယာ6ရဲ့အင်အားတဝက်နှီးပါကိုချေမုန်းနိုင်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်မွန်ပြည်နယ်အတွင်းမှာရှိတဲ့73စီအယောင်ဆိုင်အများစုမှာ73စီတွေပြက်လက်နေတာကြောင့်ပြည်သူတွေဟာနေစဉ်အလုတ်သွားလာဖို့နဲ့လုပ်ငန်းတွေဆောင်ရွက်ကြဖို့အခက်အခဲကြုံနေရပြီလို့ဒေသခံတွေနဲ့လုပ်ငန်းရှင်တွေကပြောပါတယ်အသေးစိတ်ကိုတော့မင်းဟန်တလာမုံကသတင်းပေးပို့ထားပါတယ်73စီပြက်လက်မှုကိုနိုဝင်ဘာလပထမပတ်ကစတင်ကြုံတွေ့ကြရတာဖြစ်ပြီးအခုနောက်ပိုင်းမှာတော့ဆူဆူဝါးဝါးပြက်လက်လာသလို73စီရရှိရေးအတွက်စီဇန်တွေမှာအချိန်ကြာမြင့်စွာစောင့်ဆိုင်းဝင်ယူရတဲ့အထီးဖြစ်ပေါ်လာနေတာပါSMB လုပ်ငန်းရှင်တအူးကတော့73စီတွေလုံအောင်ဝယ်ယူလို့မရတော့တဲ့အတွက်အလုပ်ရုံတွေရာရည်ရနာလိုက်ရပြီလို့တနင်္သာရကိုပြောပါတယ်။ဒါတော့တမျိုးလုံးပြတ်တယ်ပေါ့ကွ။ဖတ်တယ်ပေါ့။ရတဲ့နေရာလည်းရတယ်၊မရနေရာမရဘူးပေါ့။အဲ့လိုကုန်နေပြီးတော့ရှိတယ်ပေါ့။အရှိရတော့စီဝရုံးများလို့ပြတ်တယ်ပေါ့။လုပ်ငန်းပြတ်တယ်စီဝရုံးများလို့။ဆိုရတော့ဆိုတယ်။ဆိုရတယ်ဆိုတယ်အကုန်လုံးပြီးတော့ကိုပြောက်လည်းမဟုတ်ဘူး။ချိတ်ကြတယ်ပေါ့ကွ။လက်တော်နာလာတယ်စီဝရုံးများလို့။ SMB လုပ်ငန်းတွေဟာ73စီပြတ်လက်လာမှုနဲ့အတူလျှက်စီမီရရှိမှုမှန်တာကြောင့်လေလုပ်ငန်းတွေမလဲပတ်နိုင်တော့သလိုအခုပြဿနာတွေကိုရေရှည်ကြုံတွေ့ရပါကလုပ်ငန်းတွေလုံးဝရနာထားမဲ့အခြေအနေနဲ့ကြုံတွေ့နေရတာပါအငားရေမောင်းတဦးကလည်း73စီရရှိရေးအတွက်ရောင်းချပေးတဲ့ဆိုင်တွေမှာအပြေးအရလိုက်လံဝယ်ယူနေရပြီးနောက်တနေ့အလုပ်လုပ်ဖို့အတွက်တော့ခက်ခဲလာတယ်လို့ပြောပါတယ်ဟိုဇာတိကျမှုတွေကဇာတိကျတာဒီကတော့မရှိဘူးကိုယ်လည်းလိုက်ရှာတာစီကုံတော့ပဲဇာတိကျတာလူကြီးမတွေ့ဘူးဟိုဇာတိကျတော့တွေ့တယ်ကိုယ်လုံးလက်ခပြရတယ်ဗျာစီမရှိဘူးဘာသာလုံးကြလားတော့စီပြရအောင်ဗျာဘယ်လိုခက်ခဲဖြစ်လဲဆိုရင်အခုတက်စီကောင်ကကျွန်တော်အိမ်ပြန်ကားထားပြီးပြန်ဆောင်လို့မရတော့ဘူးဗျာဘယ်တော့ခက်ခဲလို့နောက်နေ့မှလည်းပြန်သွားစားရှာဖို့ဘယ်လိုမှလုပ်လို့မရဘူးတက်စီမရှိတော့ဘူးပြည်နယ်အတွင်း73စီပြက်လက်မှုဟာ92နဲ့95တက်စီအမျိုးအစား73စီအများဆုံးပြက်လက်မှုဖြစ်နေပြီးတချို့73စီဆိုင်တွေမှာဆိုလို့ရှိရင်ဒီဇယ်ကအစပြက်လက်နေတာဖြစ်ပါတယ်ဒေသခံတအူးကတော့73စီတွေမှာ73စီမရှိတော့တဲ့အတွက်လမ်းဘေးကဆိုင်တွေမှာတဘူးကို3000ချပ်ပေးပြီးဝယ်ယူနေရတယ်လို့ဒုက္ခမျိုးစုံရင်ဆိုင်နေရတယ်လို့ပြောပါတယ်အမေကတဘူးသုံးတော့လည်းဝယ်ထဲကစီဝယ်လို့မရဘူး။အဲလမ်းမေးကတဘူးသုံးတော့အဲ့တော့မရောမေးဘူး။တော့စီဝယ်လို့မရဘူးလေမရောတော့ဘူးလေအဲ့လိုပြော။မိသားစုကတခါကြဗျာ။ရေဘိုးကပေးရမယ်။ကားမောင်းလို့စီမစီအနာရောစီကောင်းတော့လည်းစီမရောမေးတော့လည်းအဲ့လိုမျိုးပြောတာစီရဘူး။ကျွန်တော်ဘိုးကဒုက္ခဘယ်လိုကြတာ။73စီပြက်လက်မှုကိုနိုဝင်ဘာလပထမပတ်ကစတင်ကြုံတွေ့ကြရတာဖြစ်ပြီးအခုနောက်ပိုင်းမှာတော့ဆူဆူဝါးဝါးပြက်လက်လာတယ်လို့73စီရရှိရေးအတွက်စီဇန်တွေမှာအချိန်ကြာမြင့်စွာစောင့်ဆိုင်းဝယ်ယူရတဲ့အထည်ဖြစ်ပေါ်လာနေတာပါ။မူမင်းနေဟာစစ်တပ်အာဏာသိမ်းကာလအတွင်း73စီပြက်လက်မှုကိုတုံးကျင်တယ်မလဲရင်ဆိုင်ခဲ့ရတာဖြစ်ပြီးအခုတချိန်မှာတော့အဆိုးအဝါဆုံး73စီပြက်လက်မှုနဲ့ကြုံတွေ့နေရတာပါ။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။